ချိန်ကလူရန်စားတွေအနေနဲ့ကိုဗစ်-19ရောဂါပိုးကူးစက်ခံမှာကိုမကြမ်မယုံမဲ့မိမိတို့စားဝတ်နေအတွက်အပြင်ထွက်အလုပ်လုပ်ကန်စားတောက်နေကြရပြီဖြစ်ပါတယ်။ ညီမနိုင်ငံမှာကိုဗစ်-19အတည်ပြုလူနာတွေကိုအခုရက်ပိုင်းမှာပြည်ပကပြန်လာသူတွေမှသာတွေ့ရှိနေတာဖြစ်ပြီးပြည်တွင်းကူးစက်မှုတော့မရှိသလောက်နေလာပါတယ်။အခြေခံလူဒန်းစားတွေအနေနဲ့ကိုဗစ်-19ရောဂါကူးစက်ခံရမှာကိုကြောက်မနေတော့ပဲမိမိတို့စားဝတ်နေရေးအဆင်မပြေမှာကိုစိုးရိမ်တဲ့အတွက်အပြင်ထွက်ပြီးအလုပ်လုပ်နေကြပြီဖြစ်ပါတယ်။ အလုံးမလုံးပဲနေရင်အခက်အခဲပေါ်ပြီးကြုံနေရတယ်လို့တောင်ကြီးမြို့ခံတွေကပြောပါတယ်။ဘာကြောင့်လဲဆိုလဲမဖြစ်ဘူးလေတော့ကလည်းတော့မှရတာလေဆိုလို့ပြ။မလုံးမလုံးပဲနဲ့အမေကဘူးမှကြောင်လို့အိမ်မှာထိုင်းနေနေဘာလို့ရမှာဘယ်လိုပဲလှုပ်ရှားတော့တွားလာပြီးတော့ရှောင်တက်ပြီးဖျားဆူတော့ပြီးလှုပ်ရှားတာပေါ့ကွာ။မလုံးလို့ကလည်းတော့ကလုံးလို့မှမရတာကြီး။ဟုတ်လားမလုံးပဲနဲ့ဘူးမှလည်းထောက်ပြန်တ
ကိုဝင့်တီကျမတို့ရဲ့အတူတူနေရာတော့မယ်ဒီသဘောတဘာပေါ့ကျမတို့ရဲ့ပြည်သူတွေကိုယ်တိုင်နားလည်လက်ခံပြီးတော့ဗျဒီမတ်စတာတက်ဒလေးကိုပြီးတော့လူတွေနဲ့ဝေးဝေးနေမယ် ဒီဟာဒီကိုယ့်ရဲ့မျိုးကိုယ့်ရဲ့အဆွေကိုယ့်ရဲ့တငယ်ချင်းဆိုပြီးတော့သဘောထားလို့မရပါဘူးယောဂဒီလူတိုင်းစီမှာရှိနိုင်တယ်ဆိုတော့အတိနဲ့တရားနဲ့တရားဝေဝေးနေမယ်ဆိုရင်ကျမတို့ရဲ့ဒီယောဂုတ်ဘစ်ဆိုတဲ့ယောဂရကိုယ့်ကိုလည်းမကူးသလိုသူ့ကိုလိုလိုနေရင်လူလူချင်းမကူးဆက်ပဲပြောက်သွားမှဖြစ်တယ်ဒါပေမဲ့ဒီဒလိလေးကိုစိုင်းလာကျင့်သုံးကြဖို့တကယ်လိုအပ်နေတယ်ဆိုတာလေးကိ
ဒေါ်လာလှူရှားနေကြတာတွေများတဲ့အတွက် COVID-19 ကာကွယ်ရေးနည်းလမ်းတွေကိုလိုက်နာကြဖို့ရှမ်းပြည်နယ်ပြည်သူ့ကျန်းမာရေးဌာနကနေတိုက်တွန်းထားပါတယ်။ဇွန်လ94ရက်နေ့အထိမြန်မာနိုင်ငံမှာ COVID-19 အသေးပြုလူနာ249ဦးရှိပြီးခြောက်ဥကသေဆုံးသွားပြီးဖြစ်ပါတယ်။ကျမကတော့စူးစူးတွေပါ။